ကဲကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကျော်စင်ဖန်ရဲ့2022တနှစ်တာအတွက်တနင်္လာသားသမီးတို့အတွက်တနှစ်တာကံကြမ္မာတနင်္လာသားသမီးတို့သည်လာမယ့်2023တနှစ်တာကာလမှာဆုံးဖြတ်ရန်ကြံတဲ့နှစ်ခုနဲ့ရင်ဆိုင်ရတာစာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်ပြီးစိတ်ညစ်စရာကြုံရတာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ချစ်ချင်းမြတ်တာတွေနဲ့ပတ်သက်လို့ရှင်လဲအထီးကျန်မှုတွေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။လုပ်ငန်းကံကံငွေကြေးနဲ့ပတ်သက်လို့ရှင်လဲအကျပ်တဲတွေလာမယ့်နှစ်မှာဖြစ်ပေါ်သွားတတ်တယ်။အဲ့တော့လာမယ့်နှစ်လို့နှစ်မျိုးမှာတနင်္လာသားသမီးတွေရဲ့ရင်ထဲမှာငါဘလို့ဖြေလည်အောင်လုပ်ရင်ကောင်းမလဲဆိုပြီးတော့တွေးရင်းတဲ့အချိန်ကုန်တာမျိုးတွေဖြစ်တတ်တယ်။အဲ့တော့ပေါ်တဲ့နေရာနဲ့စပြီးတော့လှုပ်စေချင်ပါတယ်။အဲ့တော့လာမယ့်နှစ်မှာတနင်္လာသားသမီးတွေမျှော်လင့်တောင်းတရည်မှန်းချက်ကတော့အဝေးတနေရာသွားဖို့အလုပ်တွေလုပ်ဖို့ရက်တီဖို့အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးကြကြနာနာစူးစမ်းအားထုတ်ဖို့တွေကိုပဲအကောင့်တွေဖော်ဖို့အတွက်ကိုပဲမျောလင့်တောင်းတမိတာမျိုးတွေများတတ်ပါတယ်အဲ့တော့မမျောလင့်မဲနဲ့တနင်္လာသားသမီးတွေလာမယ့်2023ခုနှစ်မှာမိသားစုလိုက်ဒီတဲ့ကောင်းတဲ့နေရာကိုရွှေ့ပြောင်းလာတာအဲ့လိုမျိုးကံကြမ္မာအလှည့်ပြောင်းနေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်တယ်ဖြစ်ပေါ်တတ်တယ်အဲ့လိုပြောင်းလဲမဲ့ဟဲ့ဆိုလို့ရှင်တော့ကိုယ်အတွက်အရန်ကိုကောင်းပါတယ်မိသားစုအတွက်လည်းကောင်းပါတယ်လုံခြုံတဲ့နေရာနှွေးထွေးတဲ့နေရာအေးချမ်းတဲ့နေရာဝင်ငွေကောင်းသောနေရာအဲ့ဒါလို့ဟာမျိုးတွေနဲ့ပတ်သက်ရတဲ့ဖြစ်ပေါ်ရတဲ့လာမယ့်နှစ်အတွက်ကတော့ကံကြမ္မာအလှည့်ပြောင်းနေသည်ကိုယ်အတွက်ကံကောင်းမဲ့အခွင့်အရေးပါပဲစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့လာမယ့်နှစ်လို့နှစ်မျိုးမှာမိသားစုကစိတ်တိုင်းမကြတာမျိုးလှုပ်ခွင့်ပေးတဲ့ဟာတွေကိုကိုယ့်ဘာကိုဇွတ်တိုလှုပ်မိပြီးတဲ့အတွက်ကြောင့်ပဲစိတ်ဆင်းရဲစရာတွေဖြစ်တတ်ပါတယ်အဲ့တော့ငါလှုပ်တာဆိုတဲ့ဟာမျိုးအဲ့တော့မိသားစုနဲ့ပတ်သက်ပြီးကြက်ကြနနနားလည်အောင်ပြောပါကိုယ့်ရဲ့စိတ်ကိုသိအောင်သူတို့ကိုပြောပြပါကိုယ့်ရဲ့ရင်ထဲကဆန္ဒကိုတစ်ဖက်လူနားလည်အောင်ကြက်ကြနနရှင်းပြဖို့လိုပါတယ်အဲ့တော့ငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့လာမယ့်တဲ့တနှစ်တာကံကြမ္မာကတော့အောင်မြင်မှုတွေကြီးကြီးမားမားရရှိတဲ့အပြင်ကိုအဲ့တော့ကိုယ့်ရဲ့ဘဝမှာငွေကြေးဥစ္စာပစ္စည်းအဲ့လိုဟာမျိုးနဲ့ပတ်သက်လို့ရှင်လဲပေါ်ပေါ်များများသုံးဆွဲရတာရရှိတာပိုင်ဆိုင်တာမျိုးတွေကံကောင်းခြင်းတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကံတရားကလည်းတော်တော်ကိုထူးထူးဆန်းဆန်းနေကြုံတွေ့ရတတ်တယ်မမျှော်လင့်တဲ့သူရှိရနေပြီးတော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးရရှိတာပိုင်ဆိုင်တာမမျှော်လင့်ရဲသောချစ်ချင်းမြတ်တာတွေကြုံဆုံရတာမျိုးတွေဖြစ်တတ်ပါလေအဲ့တော့အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လာမယ့်နှစ်မှာကိုချစ်တဲ့သူတွေကိုဆုံရှုံရတာမျိုးကြုံတွေ့ရတဲ့အပြင်ကိုအိမ်အောင်ရေးနဲ့ပတ်သက်ပြီးအဲ့တော့အဆိုးတွေရင်ဆိုင်ရတာမျိုးအဲ့တော့လာမယ့်နှစ်တနှစ်တာလုံးမှာအိမ်မက်တွေပဲဖြစ်ဖြစ်ချစ်ချင်းမြတ်တာတွေနဲ့ပတ်သက်ပဲဖြစ်ဖြစ်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးသူကကန့်ဆိုးတာတွေလာတတ်တယ်အဲ့တော့လာမယ့်နှစ်မှာကန့်ဆိုးတာတွေလာတတ်တယ်ဆိုတဲ့အတွက်ကြောင့်အိမ်အောင်ရေးအခြေအနေနဲ့ပတ်သက်လို့ရှိရင်တော့ကိုကတည်တည်ချာချာစဉ်းစားဆုံးဖြတ်ဖို့လိုတယ်အဲ့တော့ကိုယ့်ရဲ့အိမ်အောင်ဘက်ကိုကိုကမမုန်းနိုင်လို့ရှိရင်တော့ချစ်မဲ့အကြောင်းတရားတွေချစ်စေသောစကားတွေပြောရမယ်ကျင်နာစေသောအပြုအမူတွေနဲ့ပဲဆက်ဆံရမယ်မီးလောင်ရလေပင့်တဲ့တကယ့်သူမျိုးအဲ့တော့သူကကိုကိုရန်ရှာရင်ကိုကပြန်ပြီးတော့တခွမပြန်ပြန်ပြီးတော့ရန်တွေ့တာကက်ကက်လန့်အောင်ပြန်ပြောတာမျိုးတွေရှောင်သင့်ပါတယ်အဲ့တော့ညှိညှိနိုင်နိုင်တိုင်တိုင်မင်းမင်းတယောက်ခက်ခဲတယောက်ဖြည့်ရှင်းမယ်နေမယ်ဟိဆိုလို့ရှင်တော့ပြောဆိုမယ်ဟိဆိုလို့ရှင်တော့ဒါလာမယ့်နှစ်မှာအိမ်တော်ရှင်များဖို့အရန်ကြီးစိုးသွားမှာတော့မဟုတ်ပါဘူးအဲ့လိုမျိုးပဲနဲ့ငါထင်ရငါဆိုင်မယ်ငါလဲမှန်တာပဲဆိုပြီးတော့အဲ့ဒါမျိုးငါတကောကောမယ်ဆိုလို့ရှင်တော့လာမယ့်နှစ်ဖို့ကန်ဆိုးတာတွေကြုံတွေ့ရတတ်ပါတယ်အဲ့တော့စီးပွားရေးတွေနဲ့ပတ်သက်ပြီးလုပ်ငန်းကံကံတွေနဲ့ပတ်သက်ပြီးအဆအဆအရာကိုခြုံငုံပြီးတော့တနင်္လာသားသမီးတွေပြောမယ်ဆိုလို့ရှင်တော့လာမယ့်နှစ်မှာတဝက်ဆိုးတယ်တဝက်ကောင်းတယ်အဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့လာမယ့်နှစ်မှာအလုပ်လုပ်တဲ့အခါမှာဆုံးဖြတ်ချက်တွေမှားတတ်တယ်လုပ်ငန်းကံကံတွေတေချာပေါက်လုံးမဲ့ဟာတွေကလွဲချော်တာမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်လာမယ့်နှစ်မှာတလင်းလာသားသမီးတွေအရန်ကိုအရေးကြီးပါတယ်နော်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးလာမယ့်နှစ်ကတနှစ်တာကာလမှာဘယ်လိုဟာမျိုးတွေကြုံမလဲကျမ်းမာရေးကျမ်းမာရေးကတော့အယံမောတဲ့ယောဂါချွေးထွက်လွန်တဲ့ယောဂါမျိုးအဲ့လိုဟာမျိုးတွေကိုယူဆရပါမယ်အဲ့တော့စိတ်ပင်ပန်းလူပင်ပန်းဖြစ်တဲ့အဖြစ်မျိုးတွေတော့ကြုံတွေ့ရတတ်တယ်အဲ့တော့စိတ်ပင်ပန်းတာပင်ပန်းနွမ်းနေတဲ့ယောဂါမျိုးတွေကိုယူဆရမယ်နော်ကြံတဲ့အဟာတော့ဘာမှတော့မရှိပါဘူးကြံတဲ့ဆူဆူဝါးဝါမမျောလင့်တော့အန္တရာယ်မျိုးတွေ
ကျားရောက်နိုင်ပါဘူးကဲလာမယ့်နှစ်မှာထီဝါဒနာပါလို့ထီထိုးခြင်းနဲ့တနှစ်တာလုံးမှာငါတို့အတွက်ဘယ်လိုကဏ္ဍမျိုးတွေကအကျိုးပေးမှာလဲဆိုလို့ရှင်တော့တနှစ်လာသားသမီးတွေက၆ဒုခုံတို့၆ဒုခုံတို့မြန်မြန်ပါတော့ကဏ္ဍများဒီလာမယ့်နှစ်အတွက်တနှစ်လာသားသမီးတွေကံအကျိုးပေးပါလိမ့်မယ်ကံကောင်းသေးသော အကျိုးပေးသောကဏ္ဍဒီလာမယ့်နှစ်မှာ၆ဒုခုံလို့ပဲဖြစ်ပါလေဗျ။ကဲညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့လာမယ့်တစ်နှစ်တာမှာဆေးဝါးတွေအလှူဒါနတွေလုပ်ပေးပါ။အဲ့တော့လာမယ့်တစ်နှစ်တာကာလမှာကံကောင်းခြင်းနဲ့ဆေးဝါးလှူပေးငွေကြေးတွေများများဝင်ခြင်းနဲ့ဆေးဝါးလှူပေးအစလို့ဟာမှုများများလုပ်ပေးခြင်းအပြင်လာမယ့်တစ်နှစ်တာကာလမှာတနင်္လာသားသမီးတွေကံကောင်းသွားပါလိမ့်မယ်တဲ့ဗျ။